ကျေးဇူးတော်ရှင်မိုးကုတ်ဆရာတော်ဘုရားကြီးမိုးကုတ်မြို့မင်္ဂလာရိပ်သာဓမ္မယုံကြည်ပေါ်တွင်31ရက်5လ62ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောဣန္ဒြိယဘာဝနာတုတ်အမှတ်1တရားတော်လူတွေရင်းရှိဟောကြားတာလားဆိုတာလူကြီးနေတာလေဘယ်နဲ့ကြောင့်လို့ဆိုတော့ဒီနေရာခင်ရတာကလည်းလူတွေထဲနေရတာကိုမာသူစင်ကြီးကလဲလာပြီဒါကဒီနေ့ဒီသူရင်းမျိုးတွေမိတ်တွေတန်းကတွေနဲ့လူပေါင်းစုံနဲ့ပေါင်းနေရတော့ချွတ်နေရလဲချွေးင်းရတော့ရှိတာကိုဒီလိုဘာမှသုံးလို့မရှိဘူးချွေးင်းရရှိတယ်အဲ့ဒီချွေးင်းရတွေကတော့ဖြင့်သူတို့မှားမှုတော့ပြီးပါတယ်လွန်ကျူးမှားမှုမှားတော့မှန်မှန်သိမှားမှန်နဲ့သိကြတယ်မတတ်တာတွေကမလဲတာတွေကအဲအရင်မှမကြသေးဘူးဥစ္စာနေရာမှမကြသေးဘူးဥစ္စာပြင်မတင်ပါဘူးအစရှိနေနဲ့အမျိုးမျိုးပုံပုံသရပရိယတွေအမျိုးမျိုးနဲ့ရောင်းရဝဲရနေတဲ့ထိုင်ကြတာတွေဟာဘုရားကဒါတွေကွာတော့မင်းတို့ဒီလိုကောင်းမှလည်းချူရင်ဘာဝနာစကားမှလည်းပေါ်ပေါက်မကောင်းပါဘူးပြဲဆိုပြီးတရားထဲမှာနေရာတိုင်းမပါလားပါပါပါတာတွေကိုလည်းဟောမလဲတာတွေပါသွားတယ်လို့မဆိုလိုက်ပါမလဲတာကိုပါကြတယ်ဘုရားတဏ္ဍာနဲ့ဘုရားတဏ္ဍာအဲ့ဒါဘဝနာကိုအကျိုးပြုရလို့ရှိရတယ်လည်းသိနေမှာဆိုလို့ကြီးဘာနာရဲခဲမှာရောသိနေပါဘူးအမေတွေတက်စာပေါင်းသိမ့်တမကကရုဏာရောမေတ္တာရောတတ္တဝါတွေပေါ်မှာထားရဆိုလို့ကြီးမှန်ပါဗျာရည်ရွယ်ကဲနဲ့ဟောရှာပါရဲ့ကိုယ်ကမနေနေလို့ထက်တယ်ဆိုရကယဉ်ညာတော့လည်းကန့်လန့်ဖြစ်တဲ့စကားမှန်ပါဗျာမြင်တော့မြင်မရဘူး။ဒါကတော့ဘာလဲလို့ပြောတဲ့အချိန်တို့လက်ကုန်းလေးလို့ကယဉ်ယံလာတာကိုစင်စစ်ကြတာဘာဖြစ်လဲ။ဘာကံဖြစ်နေလဲ။ဘယ်ပုဂ္ဂိုလ်ကိုထော်လောကံကစစ်တို့လုံးကြတာလဲ။ဘုရား။ဘုရားကထော်လောကံလုံးတော့ဘာလို့ဒီကားလဲဆိုလို့ချင်းဖြင့်တဲ့အမတန်ကကြောက်เสียကောင်းတဲ့ရှင်တော်ဆုံးဘုံတော်အနန္တဆိုတဲ့ကိုယ်တော်ကြီးကိုလည်းသူ့ရပြန်ရရှင်ရဒီလိုပဲရောက်သွားဘူးလားရောက်ပါလားအဲ့ဒါကြဘုရားရှင်ကိုရမေကြီးကမိတ်ဆွေဖြစ်နေပေါင်းရင်လည်းခြေနဲ့ပါပြီကွာတကယ်ထတော်ကံကဖြစ်နေဖြင့်မင်းတို့မနေကြပါနဲ့ဆိုတဲ့ဥစ္စာငါတော့ဘုရားကိုမင်းတို့လိုက်နာကြမယ်ဆိုလို့ရှိရင်အကုန်ကိုပဲမင်းတို့ချမ်းသာမျိုးစုံကအကုန်ကိုပဲရတယ်မှန်ပါဒါလေးပြမလဲတာလို့လို့ဆိုလိုက်လို့ရှင်းရင်လေငါလည်းရန်သူလုပ်သေးတယ်မင်းတို့လည်းကျိုးရုံမှန်ပါဒါလေးကမလဲတာလို့ပါသွားတယ်မှန်ပါရှိဘူးလားရှိပါအဲ့တော့ရဟန်းတော်ဒီနေ့ဒီလေးရှင်းလိုက်တော့ထားပြောခြင်းပြီးဘုန်းကြီးဘုရားကြီးအလိုဆန္ဒလည်းပေါ်ပါစေတော့မှန်ပါဘုရားကြီးကရုဏာရောပေါ်ပါဘုရားကြီးခြင်းကတတ္တဝါကြီးကျေးဇူးပါလို့ရှိတာပေါ်ပါစေတော့ကိုယ်နာကြီးကြည့်ကြရတယ်ပေါ်ပါစီတော့ကိုယ်တော်ရင်ကလည်းထုတ်ပြောတဲ့စကားဖြစ်နေတော့ကြောင့်ဒကာရမတို့ကုသောပတာတောင်မှမပါပါဘူးကွာပါပါပါရဲ့ပါအမဆွမ်းတဲ့ပူဇော်ကြအံကွမ်းတဲ့ပူဇော်ကြအเจ้าဆောင်ကြီးပူဇော်ကြရတော့မပါပါဘူးတဲ့ငါတရားဟောပါတယ်တရားဟောတဲ့ခါမင်းတို့ကောင်းကောင်းငါတို့ကောင်းကောင်းမှတ်ပြီးကြတယ်ဒီနေရာမလွန်ကျူးနဲ့ဆိုဒီနေရာမလွန်ကျူးလို့ရှိရင်ဖြင့်ဒါမိတ်ဆွေဖြစ်နေပေါင်းတာသိကြပါပြီကွာတယ်မင်းတို့အကျိုးရှိပြီလို့သာမှတ်လိုက်ပါတော့လေမှန်ပါတယ်တပည့်ကြားဒီဇောပတ်တာပါတယ်မပါပါအဲ့ဒါလို့ဆိုလို့ရှိရင်ဒကာရမတို့ကျွတ်တော့ဘယ်အောင်ကြားလိုက်မယ်ဆိုလို့ရှိရင်လည်းဘာမှစာစရာတုစရာကိုပါရရမှန်ပါပါအဲ့ဒီတုစရာပါတဲ့ပုဂ္ဂိုလ်ကနေပြီးကာလမိုးရောမိုးပေါင်းငင်ကြီးရဲ့အမှန်မြင့်နေတာကိုမိုးလည်းရံဖြစ်ပြီးခဲနေကြီးပေါက်မယ်ဆိုတော့မိုးလည်းရောက်ကြမယ်တော့မဟုတ်ပါဘူး။ကိုယ်တော့ဒီမိုင်းရင်ရှိပါပါ။မှန်ပါပါ။ဒီမှာလည်းဒီနေ့ကိုကိုရမေကြီးပြောဆိုတဲ့တရားတွေ။တရားလေးကမလဲတာလို့ပါတာတရားလေးကမဆောင်တာလို့ညှိသွားတယ်။ဒါလည်းကဲကိုယ်ကိုယ်စိတ်ကိုယ်မနိုင်တာနဲ့ဖြစ်ဆိုလေးကျုံကဒီလိုလေးရတယ်ကခင်ဗျားတို့ကဒီလိုလေးထင်တယ်။သင်စိတ်တော့ဖြင့်ဆောလကမှာဘုရားလုတ်တာပါပဲဆိုတော့ဆရာသိကြပါလေ။မှန်ပါဗျာ။တပည့်ကြားဒါဖြင့်ပြင်ဖို့ရှင်ဖို့ကိုရှင်ဘင်းကဟောပါတယ်ဆိုတော့ကျင့်ရကြ။မှန်ပါဗျာ။ပေါင်းတော့သင်နဲ့ကြပါလား။မှန်ပါဗျာ။အေးပေါင်းတော့သင်နဲ့ကြပါ။ဒါကဖြင့်ဒါရှင်ဘင်းကပြောတဲ့တရားဓမ္မလေးရှင်ရှင်နတ်နတ်ဆိုတော့ဘုရားစီစကားနှလုံးကိုဖြင့်သူဘယ်တော့မှမမေ့တော့ဘူး။မှန်ပါဗျာ
်မိတ်ဆွေပြင်းတဲ့ဖြင့်လိုက်ညာဖြစ်မှန်ပါရန်သူတော့ပြင်ဘယ်နေရာမှာဖြစ်မလုတော့ဘူးဖြစ်မှန်ပါဒါလေးပြင်လိုက်ရပါပဲမှန်ပါဘယ်လိုမှတ်ကြမလဲမိတ်ဆွေပြင်းတဲ့ဖြင့်ဒါကိုတော့ရန်သူပြင်းတဲ့ဖြင့်မပေါင်းသိတော့ပါဘူးမိတ်ဆွေကောင်းမိတ်ဆွေရင်ဖြစ်နေအကျိုးစီးပွားလို့ရှိတဲ့ပုဂ္ဂိုလ်ကြီးသနာတော်မြန်တော်ဗုဒ္ဓဘာသာတဲ့ကိုတော်ကြီးသူကဘာသာမြန်တော်လို့ဒကာရမတွေကမေးဖို့မလိုဘူးသူကကမ်းလာလို့ရလို့ရှင်မင်းတို့လေချမ်းသွေးရမဟာသမုတ်ကြီးရေတော့မင်းတို့သူများကတော့ပြေအောင်လေဓာတ်ပြင်းနေမှန်ပါမင်းတို့နေရသမုတ်ကြီးလေးလေးရတော့မင်းတို့ငါကမ်းလာလို့ရင်ငိုရအောင်လေတပတ်ကြမင်းတို့ရိုးရိုးဝူဝူလာတောင်တော့ပုံလိမ်ဦးမယ်တပတ်ကြအဲ့ဒါရင်ဉာဏ်တို့ဥဇော်တာကပါတာအသာထားกว่าလိုက်နိုင်လို့မိတ်ဆွေကောင်းတစ်ယောက်ကပြောတဲ့ဆရာလိုက်နိုင်ရင်ပဲမင်းတို့ကျိုးဘလောက်များမယ်ဆိုတာအခုပေါ်ပြောလိုက်တော့မသိသေးဘူးနဲ့သိပါဘူးလေကောင်ကသူများကတည်စားတဲ့တရားတဲ့ကိုယ်ပဲတကယ်တမုတ်ပြရေးလေးစင်းရလို့ဆိုတော့ဒါရင်ဉာဏ်တို့လိုက်နာပါกว่าလိုက်နာပါกว่าမိတ်ဆွေကောင်းတို့ပြောတာပါกว่าဒါပြောရှင်းမှာအဲ့ဒါဓမ္မတို့အမျိုးလိုဘုန်းကြီးတွေလည်းမဟုတ်ပါဘူးဒီလိုက်နာတဲ့ပုဂ္ဂိုလ်လေးတွေကိုယ့်ကိုယ်ဝေဒနာဖြစ်နေကောင်မိတ်ဆွေကြီးပြောတဲ့စကားကိုယုံကြည်လေးစားဖြစ်နေကောင်ကရုဏာမေတ္တာဖြင့်အကြီးဆုံးပုဂ္ဂိုလ်ကြီးဖြစ်သောကြောင့်မဟုတ်တာလည်းတစ်လုံးမှမပြောတဲ့ကိုယ်တော်ကြီးဖြစ်သောကြောင့်လည်းကောင်မလို့ရမဖြစ်တော့ဘူးလိုက်နာမှာပဲဆိုပြီးမိတ်ဆွေကောင်တယောက်ပဲထားပါဘူးမှန်ပါကျင်းတော့ဗလားအဲဒါဖြင့်ကဲမိတ်ဆွေကောင်းတယောက်ပြောတဲ့ဒီနေရာမှာလွန်ရှင်နဲ့ဆိုတာဒီနေရာမလွန်တဲ့တရားကိုပဲဒကာဓမ္မတို့ဟောရဟောပါတော့မယ်ခင်ဗျားတို့လည်းမိတ်ဆွေကြီးတယောက်ပြောတဲ့စကားဖြစ်တော့ကြောင့်ဒီနေရာမလွန်ရှင်နဲ့ပြောမလွန်ဘူးဟုတ်ဘူးလားလွန်ချောက်ကြပါမယ်ဆိုတော့ဘုရားကသိမသိဘူးသိပါလွန်ချောက်ကြမယ်ဆိုတော့ဘုရားကသိတယ်အဲဒါဒကာဓမ္မတွေကမလွဲတာလို့တော့မလုံနဲ့မောင်နိုင်မမမလို့ကြော်ပါနဲ့မလဲတာလို့ဆိုတော့မလဲတာလို့ဆိုတော့ဆရာခင်ဗျားတို့ကမလဲတာလို့ဆိုတော့ကြောက်နေချက်တော့မသေးဘူးမမပြောတာမလဲတာလို့ပြောလိုက်ဆိုလိုက်မိပါတယ်အင်းကြောက်နေချက်ကနောက်ပြန်ပေါ်အောင်ပါလားယူကြည်ကြည်အယူတွေကြည်အသားတွေကိုပျောက်ကုန်အောင်ပဲဒုက္ခရောက်ပါလားအဲခင်ဗျားတို့ကမလဲတာလို့သုံးလိုက်တယ်ဆိုတော့သုံးနှုံးလေးဟာအများတို့အတွက်မှာတော့ပို့လို့လို့ချင်းရညာတယ်ဟိုအမြင့်ကျဲတဲ့ပုဂ္ဂိုလ်ကသွားပြီဒီကြောက်သေးကြပါမတက်နိုင်တော့ဘူးခအယုဒ္ဓရာဇာတစ်ချက်ဖြစ်ပြီးဒီကလာတကယ်ကိုရင်းစိုးဝဲပြန်သွားတော့မမြင်မိဘူးလားမြင်ပါဘူးအဲ့တော့ဉာဏ်ရဲ့ပုဂ္ဂိုလ်ကိုမရောပါလဲဆိုတာနဲ့ကိုကြနာတာနဲ့ကာမိကြရဲ့ကာမိဘောပါအဲ့ဒါဘယ်ရောင်းလာလို့နှုတ်ချူပြီးဒီကလာအနာဆိုးရမောင်နေမနေဆုံးလုံးချုပ်နေတာဗျာဟုတ်တယ်ချုပ်ပါလေဇလားပဲတဲ့ရံပြဲရင်တာပဲဥပါရရံပြဲရင်ပါဘူးမင်းပြောတာကလည်းနေရုံမေးတာနဲ့အဲမင်းကြည့်ရတာကွာနေမကောင်းမှုရတယ်သေချာပဲသေးသေးကပြွေးရလားဆိုတော့ဇလားရင်သွားတာပဲမင်းပြောနေတာပြန်ကွာသေလုံးပေါက်နေတယ်ဆိုလို့ရှိရင်လည်းဒီဟုတ်ပုဂ္ဂိုလ်ဆိတ်ဆိုးတော့ဆိတ်ဆိုးတော့မှာပဲဒါပဲတဲ့ဇလားစကားရင်ပေမဲ့လေဒကာရမတို့ခမတို့နှုတ်တဲကချိုးလို့စကားရင်များတော့လေအလုတ်ကွားမဟာမှုဆိုတာသိချာမှတ်ပါသိပါရှင်းမလားသိပါဒါကြောင့်ဒကာရမတို့ကိုယ်ရင်လုံးလေးတွေကခရီးကိုထော်တော်ကန့်နဲ့ရင်လုံးခုတွေ့ပေါင်းနေညနာလုံးကြီးမှာသိပါဒီလားပြောင်းရင်ရင်နဲ့စကားလေးသုံးနိုင်ရောသိပါဘူးဘုရားကမလုပ်ကြအောင်ရင်နဲ့စကားလေးသုံးနိုင်ရောဒီနေ့ဒီနေ့ကပြစ်ရဝတ်တယ်ကများတော့ဘုရားရှင်ကရမေကြီးကတော့ချိန်မင်းနေရာတိုင်းမှာသတိတမ်းနေရှင်းပါလို့ဆိုတော့ကို့မရှင်းတဲ့ချိန်ကတော်ရင်းများသွားတယ်စကားရင်နဲ့ရင်မရင်ရကိုတော့ကြားရကြပါတော့ရိုးရှာသားချက်သွားပြီသဘောကျရင်ကတော့မနာဘူးလားနာအေးဒါတွေသိတော့မှဩတို့ဟာမျိုးစုံတွေသုံးတော့တဲလျှော်ပါလားဆိုတော့ပေါ်လာပေါ်လာဘူးလားဟဲ့ဒါဖြင့်ဒကာရမတို့ကိုဟာကိုပြင်မှဖြစ်ကြမှန်ပါဘူးအများပြင်လို့တော့မဖြစ်ပါဘူးအဲကိုဟာကိုပြင်လို့ရှိရင်ကိုရောက်ရိုးရှာသွားရှာဆိုတဲ့ရောက်ကြည့်တဲ့ပဲလေးပါးရောက်ကြည့်တဲ့ကြားမှာပါလားလော့သွားမယ်ဆိုလို့ရှိရင်မိတ်ဆွေကြီးကနားထောင်လို့မှန်ပါဘူးမလော့တော့ဘူးဆိုလို့ရှိရင်သာရကန်းအောင်လို့လို့မှန်ပါဘူးရှင်းလားအဲ့ဒါပဲလေးပါးကြားတဲ့ပုဂ္ဂိုလ်များပဲပုဂ္ဂိုလ်တွေပါလိမ့်မယ်ဟုတ်ပါဘူးအဲ
ban dua le pukul miah jah, jana di dua le pukul, ada yang dah lain ada pukul. Mama. Nih ban dua le pukul, alung sum lain ada pukul. Mama. Surai gula. Surai. Eh, gue kan biri kara cila jema. Oh, tu di kara surai cian. Lurai ni lurai sekarang jadi biri kara ni kari, lurai sekarang ya siapa kari bala. Bawa mau je bala, di ni pun mau alam malu leya, di ni le tuan jengai show. Masih mesuai kali sih deh. Muda bahu sesi mesuai, mesuai segu cipe sih ni ada. Mama. Abu lah. Mama, mana sih balut ya? Cipe. Ini yang suyak. Mama. Naya abu lah. Eh, mana sih ni ada kan? Malu sih muda leh ni, luar ni dia kan boye. Mama. Boye boye ni ada, ini kalau ni masih ada dah, no? Mama. Tapi dia. Yang dia ni dia sih lah. เออบาเรปอลาลาเอไม่ใช่ดีกว่าดีกว่าต้องชาดีกว่าต้องชาไม่ใช่มากลางละกว่าเออเดี๋ยวดินเนี่ยสัญญาว่าสระโลจึงดินนี่ชื่อเรียกมันไอ้เรื่องสิทธิ์ก็ว่าดีเล่นๆๆๆไปดูจีนน่ะปลาครับไกลๆมันเนี่ยเตียดินเนี่ยมันลงดินเนี่ยลูกเตียก็ขอเลยนะดินเนี่ยมันลงดินเนี่ยดินเนี่ยเลยผู้ไปจอกแล้วกว่า มามาดินยามานินะดินยาลงไปไปๆๆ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 
ဘာကလာလောက်ပုံနဲ့ခါကြရတယ်ဒကာရမတို့
မတော်ဘူးပေါ့ဗျာနော်မတော်ဘူးပေါ့တို့เจ้าမျိုးလာတော့ဖြင့်ဒါကုသေးပေါ့ကုသိုးတာပဲဆိုရင်ဟောလွယ်ပါလွယ်ပါအေးဒါကြောင့်ပြင်ကြပါအောင်ဆင်းကြပါအောင်ပြင်းချင်းဆင်းချင်းရှိပါသေးတယ်နားမလဲလို့မြင်냐တော့လဲမတော်ဘူးဆိုတာလေးအထိမ့်မှတော့ထားပါဦးမှန်ပါပါပြောတယ်ပြောတယ်ပြောတယ်ကျင်းတတ်ကြလားမှန်ပါဗျာဒါရင်ဒါရင်မနေ့ကတရားပဲလူပြဆော့ကြလို့ဟောနေနော် အလုပ်တရားဆက်ကြလို့ဒကာဓမ္မမြတ်စွာဘုရားရင်ကိုရမကြီးဒီဂျင်လာမျိုးပါဝါရင်တော်ကြီးခြံရနေတဲ့မြို့ပါပဲလို့မြို့နာမည်ကဂျင်လာတော်ဝါရီကရကုန်ဒီမှာဒီကြီးတစ်ခွေဖြစ်ပြီးဒီကာလနေတဲ့မြို့မှာဘုရားသခင်ကိုရမကြီးကသွားပြီးတရားဓမ္မတွေနဲ့ချင်းမြောက်တယ်ချင်းမြောက်တဲ့အခါကျလို့ရှိရင်ပါသူရရှယ်ကြီးတပည့်ဥဒ္ဒရလူတွေငါလည်းပါပြီးဒီကာလတော်တရားဝဲကြီးထဲမှာတရားဟောရကြည့်လိုက်တော့ဥ
ချုပ်ပြီးကြလားဟောရမှာမဲ့လေဖြစ်ပြီးရှားတဲ့ခါကျတော့ဥဒ္ဒရာလူနဲ့မေးပြီးမှဟောရလို့ရှင်းဖြင့်ဘုမုဝိကဓမ္မတွေရှင်းမှာပဲတန်တရားတွေလည်းပျောက်ပြီးကြလားအမှန်တရားတွေရောက်တော့မယ်ဆိုတော့ကိုရမေကြီးမြင်တာနဲ့တရားမဟုတ်ခင်တရားဝတ်ထိုင်ခိုင်းရှိတဲ့ဥဒ္ဒရာလူလည်းမူတစ်ခါနဲ့နှုတ်ဆက်ဥဒ္ဒရာလူလည်းမင်းဆရာကြီးကဘာယာတိဝိယဆရာကြီးဆိုတာရှိတယ်မဟုတ်လားရှိပါရဲ့လေအဲ့ဒါမြေလုံးမောက်ကနေပြီးဒီကလာအကုသိုလ်မလာအောင်ပြိဿသမုပ္ပါမဆက်အောင်ဘယ်လိုများဟောလို့ရှိပါလိမ့်မယ်ကွာနားပေါက်မြေလုံးမောက်ကနေပြီးအကုသိုလ်လည်းမဖြစ်အောင်ပြိဿသမုပ္ပါဆိုတော့သံတရားလည်းမဆက်အောင်ဘယ်လိုများဟောလို့ရှိပါလိမ့်မယ်ကွာပြောရမှာအောင်ဆိုတော့ဒီတဲ့ဆရာကြီးဟောပုံကတော့ဗျာတဲ့မြေလုံးရှိရင်ပိတ်ထားလို့ရှိရင်ဖြင့်မြေလုံးမောက်ကလောဘဒေါသလည်းမလာပြိဿသမုပ္ပါလည်းမဆက်ဘူးနားပေါက်ကပိတ်ထားလို့ရှိရင်လည်းဘာမှမကြောက်ပိတ်ထားလို့ရှိရင်လေအဲနဘုတ်ကလည်းလောဘဒေါသမောဟမလာဘဲနဲ့ပြိစ္ဆာသမုပ္ပါမဆက်ဘူးလို့ဒီလိုဟောပါတယ်ခရားလို့ဆိုတော့မောင်နိုင်လူဘိန်းကြတရားပေါ့ကွာမှန်ပါလူဘိန်းတော့သိကျေနပ်အောင်ဖြစ်သွားမယ်တရားပါပဲမှန်ပါတို့ရတယ်ဘုရားသခင်ကိုရမေကြီးကအေးဥဒ္ဒရာလူနဲ့မင်းစောရကတက်တယ်လူမောင်းနေနဲ့မင်းဆရာကြီးဟောတဲ့တရားကဖြင့်တော်တော်လေးတော့ဖြင့်သမ်းရတယ်ကွာသူညာမေးတော့သူဟောတာကိုငါတခုမေးနေတာကဖြင့်ဒီလိုလောဘဒေါသမောဟလည်းမျိုးလုံးပိတ်ထားလို့မလာဘူးနားပိတ်ထားလို့မလာဘူးတန်တရားလည်းမဆက်ဘူးဆိုလို့ရှိရင်ဘုန်းနေကမျိုးလုံးကန်လာတဲ့ပုဂ္ဂိုလ်နားကန်လာတဲ့ပုဂ္ဂိုလ်ဟာဩသူဒီဘုရားမှာဖြင့်နိဗ္ဗာန်ရမယ့်ပုဂ္ဂိုလ်လို့ဆိုယုံမရှိတော့ဘူးမှန်ပါပါဒီလိုရကြီးရောက်ပါရောက်ပါမရောက်ဘူးလားရောက်ပါအဲ့တော့ဟိုတော့မင်းဟာရှင်းနိုင်ပါမလားလို့မေးလိုက်တော့မျက်ရှင်နဲ့ကွန်ဝန်းတဲ့ကလည်းမရနားနဲ့ကွန်ဝန်းတဲ့ကလည်းကကြောက်ကွမပေါ်လားဒီလိုပုဂ္ဂိုလ်တွေကနိဗ္ဗာန်ရဖို့ပေါ့ကွာတဲ့လောဘဒေါသမောဟလည်းမလားအင်းပဋိစ္စသမုပ္ပါဒ်လည်းမဆက်တော့ဘူးရှင်ဒီပုဂ္ဂိုလ်တွေကဒီမျိုးလုံးခွင့်နေတဲ့ပုဂ္ဂိုလ်တွေအကုန်ပဲသွားမျိုးလုံးကန်းတဲ့ပုဂ္ဂိုလ်နဲ့နားကန်းတဲ့ပုဂ္ဂိုလ်များတာဖြင့်နိဗ္ဗာန်ရောက်ရတော့မယ်အတိပဲလည်းရောက်သွားမရောက်ဘူးလားရောက်ပါဘူးအဲ့ဒီလိုဖြစ်သွားဘူးလားကွာဥဒ္ဒရာလူလင်ရလို့ဘုရားသခင်ကိုရမေကြီးကပြောရတော့ဥဒ္ဒရာလူလင်နဲ့သူစကားနဲ့သူရိပ်မိပြီခလာစကားလုံးပြန်เสียရပဲကိုမြင့်တို့ပေါင်းနေတို့မရဘူးမရတော့ဘုရားကအကြောင်းတော့ပေါ်လာပြီဆိုပြီးကဲငါဘုရားကြီးအဆုံးမကတော့ကွာတဲ့မျိုးလုံးပိတ်ထားမယ်နားပိတ်ထားမယ်ဒီလိုမပါပါဘူးအရိယာကြီးအဆုံးမကတော့ဒါမဟုတ်ပါဘူးကွာဘုရားခေါ်လိုက်ပါအဲ့ဒီမှာရှင်နာနာကနားရှိတော့ရှင်ဘုရားဟောမှာဒါလားရှင်ဘုရားဆုံးမမှာသိရမှာပုဂ္ဂိုလ်တွေဖြစ်ပါလေရှင်ဘုရားဒါကြောင့်တပည့်တော်များရှင်းရှင်းလင်းလင်းနဲ့ပဲအိန္ဒိယဘောနာအိန္ဒိယမပေါ်အောင်ပြိစ္ဆာဓမ္မဘောမဆက်ရအောင်ဒါကတော့ဘောမလာဝတပည့်တော်များဆုံးမတော်တယ်မှာလို့ဆိုတော့ကဲရတဲ့သေချာနာထောင်ရယူသေးနာထောင်ရသုကြီးဒီဃာရမတို့ဘုရားရှင်ဂုရမေကြီးကဟောပြီလို့မှတ်ပါတော့နော်အဲ့ဒါမနေ့ကလေပြန်ပြီးနှလုံးသွင်းလိုက်ဒီကနေပြီးကြလာတာလိအပန်းလို့ဆိုပါတော့မူတံလေးဖြစ်စေပြုံးတံလေးဖြစ်စေနော်ဒီကနားနဲ့မကြားဘူးကြားပါဘူးနားလေးနဲ့ထောင်လိုက်တဲ့အခါကျတော့ဒါနားလေးဒါကသာသမီလေးအပန်းဒါလေးကနားဟောရရင်မကြားစစ်ကြီးကပေါ်တော့နားရင်ကြားစစ်ကြီးပေါ်ဦးလေပေါ်ပါဘူးအေးနားရင်ကြားစစ်ကြီးပေါ်လာကြရကြီးကသုံးတော်မှာထားလိုက်ပါတော့ဓမ္မနားတော်မှာပေါ်တာနော်
နာရင်ကြားရတယ်ပေါ်တော့တင်းနဲ့သုံးတော့မောင်းနေသေးကြပြီ။သိကြပါဘူး။ကြားပြန်ရပြန်နေသေးတယ်။ဒီကရမတ်မှာကလေးကတင်းနိုင်ကြားလို့ရှိရင်လေ။အင်းခင်းနဲ့လောပါလေးလာတာ။မှန်ပါပါ။မလာဘူး။မှန်ပါပါ။အင်းကလေးကလည်းမိုးတိုင်းကြားလို့ဆိုမိဘတိတ်နေသွား။မှန်ပါပါ။အင်းတော့မလာတာလား။မှန်ပါပါ။ကလေးကတော့အော်ဒါတင်းနိုင်လေးကြားလိုက်ခါကြတော့ ကလေးရံကိုယ်တိုင်ကြားလိုက်ဘုရားဟောလေးနံပါတ်မှာဒကာရမတို့ကလေးကသူ့ဟာသူပဲတွတ်တွတ်တွတ်နဲ့သူပြောခြင်းအပြောင်းနေတာပဲဆိုတော့ကြားတဲ့ခါကျတော့လေဒကာရမတို့ဥပ္ပခါလာတာပဲမှန်ပါပါဘုရားဒါပြန်ဒီနေရာမှာလေးနံပါတ်ဟာအားလုံးဒကာရမတို့မနေ့ကမျက်လုံးပေါက်ဟောလို့ဒီနေ့နားပေါက်ဟောလာတယ်နော်မှန်ပါပါလေးနံပါတ်မှာဒကာရမတို့ဝင်မျိုးပေါ်နေတဲ့ဘုံဆိုလို့ရှိရင်ဖြင့် ဒဂရမတို့ဝန်တာလည်းလောဘလည်းပေါ်နေနော်ဝန်နေတဲ့ဒေါသပေါ်နေတယ်ဝန်တာဝန်နဲ့ကျင်းတဲ့မောဟပေါ်နေတာအော်ဒီနေရာမှာဒဂရမတို့ဒီဟာလာပြီတဲ့ကနားနားလေးထောင်လိုက်မိတယ်ကြားစိတ်ကလေးပေါ်ပြီဒီနောက်ကလင်းနံပါတ်မှာဒဂရတဲ့လောဘဒေါသမောဟဆိုတော့သုံးခုဟာလှည့်ပါနလားမလာဘူးလားဒါကတော့နားရှိတဲ့ပုဂ္ဂိုလ်မှာဒီသုံးခုမလာပါနဲ့ဆိုလို့လည်းမရပါဘူး ရပါဘုရားမရနိုင်ဘူးဆိုတော့ကောင်းကျင်တာဟောနားရှိတဲ့ပုဂ္ဂိုလ်ဒီသုံးခုကလာမှာပဲဒီသုံးခုကမလာဘူးဆိုရင်ဒီပုဂ္ဂိုလ်နှစ်ဘင်းဖြစ်ရမှန်ပါဟုတ်ကူလားမှန်ပါနှစ်ဘင်းဖြစ်နေလို့ရှင်လေဗာရီယာဟောဟောကျွတ်တောင်းဝင်ရရှိရမှန်ပါငလုံးကားဆိုလို့ရှင်လေထိုးတူပဲကျွတ်တောင်းကိုမခဲဘူးလားခဲရပါအဲအခုတော့ဖြင့်နားရှိနေတဲ့ပုဂ္ဂိုလ်နားလေဒီရင်ရင်ရှိလို့ကြားတယ်ကြားရတာနေ
ကျားတယ်ဆိုတဲ့သဘောကလည်းမူရိကလည်းဖြစ်တာပါပဲဒီညာတော့ဖြင့်ဝန်တာတဲ့မူရိတာဆိုတဲ့သူတော်ကောင်းတရားလည်းဖြစ်ဖြစ်တာမှန်ပါငါတို့ရကြလေကအဲဘောစကလေးကယူဖြစ်စေဒုက္ခလေးတွေယူဖြစ်စေမိုးလိုက်ကြခါကြလို့ရှင်ဘာပါလိမ့်မလို့ဆိုတဲ့ထိတ်လန်တဲ့ဒေါသများလည်းလာတတ်မှန်ပါငါတို့ကသူကလေးရဲ့တို့တို့တို့နဲ့သူပြောတဲ့ကသူပြောနေတယ်ဆိုလို့ရှိရင်လေအဲမကြားတဲ့ ဒါဝန်တာဝန်နဲ့ကင်းတဲ့သဘောလေးပေါ့ဘုရားအဲဒါပြန်ရင်ပြန်ပဲမျိုးပေါ်တယ်မျိုးပေါ်ဘုရားဝန်နဲ့ဝန်တာဝန်နဲ့ကင်းတာဘယ်မျိုးပါလဲမျိုးပေါ်ဟောဒီနေရာအတုံးလို့လာပါစီတဲ့လာပါစီနားရှိတဲ့ပုဂ္ဂိုလ်ကလာတာမှန်ပါသဘောကျလားကျပါဘယ်ပါရှိတဲ့ပုဂ္ဂိုလ်နားရှိတဲ့ပုဂ္ဂိုလ်အဲခင်ဗျားတို့ကြားကြတာကြားပါသိချင်ရှိပါဘူးသိနေတာလိုရင်းပါမှန်ပါပိတ်ထားမယ်လို့ဘယ်
기준에 와라 쳐봐 농부지 소라가 망해야 너가 감사한 옹생부지 มามาตัวเนี่ยครับวาระชอบก็ลงมือนี่ซะแล้วดีกว่าก็ว่าหมดนี่แน่ดิเว้ยอ่ะมามาดิแล้วหุบไปอ่ะหุบไปครับวาระชอบก็ก็ดีตุ๊บปองเนี่ยดูเดเนตรงนี้ตะลามามาหลุได้ก็ยังมาเดี๋ยวธรรมะธรรมลาบาเนี่ยสรุปไม่ยอมล่ะลาได้เนี่ยมาจะต้องเค้าเรียกว่าตั้งจริงไห่เนี่ยพุทธาลงไห่เนี่ยญาณวนผู้เว้ยอี้จิตัว ဘာရကဲဒါပြန်ညောင်းဝင်ကြပါလေဒါဓမ္မတို့ဒီနေရာညောင်းဝင်ကြပါလို့မှန်ပါဗျာခိုင်းဒါပြန်ဒကာဓမ္မဒီနေရာညောင်းဝင်တော့လို့ပါလေဒီတရားဆုံးခုတခါတခုစီတော့ပေါ်တော့နော်မှန်ပါဒီတရားဆုံးခုကဝန်နိုင်တော့ပဲစဉ်းစားပါတဲ့သင်္ကတန်တဲ့သူ့ရဲ့လို့ပေါ်လာတယ်ခင်ဗျာမှန်ပါသူဝန်တာရာလို့ပေါ်တယ်ကိုသာသမီလေးတန်ကို ချောင်းစုပ်ကင်းရင်ချက်ကင်းတဲ့အပန်းလေးပေါ့လေမှန်ပါဝန်တာရောဝန်တာလေးကောင်းလားသာမလားလားမလားပါဒါလေးဟာအပန်းကြောင့်ပေါ်လာတာမှန်ပါဒီတန်ကြီးကကြောင်းကင်းလို့ပေါ်လာရှင်းကြပြန်ပါဒီကိုကြားရတဲ့နာရီဟူသောကြောင်းကင်းလို့ပေါ်လာကြားစိတ်ကလေးပေါ်လို့ပေါ်ပါကြားစိတ်ပေါ်လို့ဒါရင်ရဝန်တော်ဝန်နဲ့လာတာမှန်ပါ มันจะเอาแต่แฟ้ซ้อมนี่แหละใครจะละเลยอ๋อได้เป็นเตียรี่อ่ะที่เจ้าเก๋จองผิดเตียรี่มันมาอาจารย์นี่ก็ปิเปลี่ยนแล้วปอละเตียรี่เว้ยมันมาสนใจเตียรี่อ่ะบาเตียรี่ว่าเจ้านี่ก็ปิเปลี่ยนอ๋ออาจารย์นี่ก็ปิเปลี่ยนแล้วปอละเตียรี่กูก็ปอละกูเนี่ยตู้ปอได้เฉยจ้ะแล้วชุบวันตาไล่กะก็เลยจํามา
ตุตังไอ้จ่าละวันตาละยังรู้ฉันรู้ยังจักตาไม่ป่าละบ่หน้าที่ตาเนี่ยไม่ใช่หรอกบ่าวชั่วจักตาเนี่ยไม่ป่าหรอกบ่าวสุดที่แล้ววันตาละกรุณาเลยบ่ลาวละบ่ลาละจะจำนั้นรู้ดีล่ะครับกูตานั้นบ่ละจำเนี่ยเรียนบ่ดีนู่นนี่รอกูไอ้นี่ละสิกูดีอ่ะนู่นนี่รอกูไอ้นี่ละสิเนี่ยไอ้นี่ละชื่อเสียชื่อเนี่ยไอ้ตาละดีอ่ะครับพอดีว่าจำนั้นรู้บ่ซักกะกูพุ๊บเดียว นี่ตันจ่าละชื่อวันตาละเนาะเป็นไงแช่เปียวเปียวล่ะเปียวครับเนี่ยดูสิตังกระยุบเปลี่ยนแล้วบ่ละเตียะละหุบป่ะครับปุตตานังกูบ่ละเราโกติเดะด้วยจันนะเตียะละหุบป่ะครับตันดาอ้อไหลกันปริศาสมุขปันนะฮอดิปริศาสมุขปันนี่จังผิดเดะซื่อเนาะล้วยบ่ล้วยเนาะอิเดียกูเด้ออ้อดาอาจารย์ไตสันก็บ่ละเตียะนี้ลูกเค้าเนี่ยก็สารุต้มนี่เนี่ยเด้อ อาจารย์ไตสันก็บ่ละเตียะนี้บ่ละนอกกะละชิญญะละครับตะบะยะครับนอกกะสกาธรรมะนี่อ่ะอ๋อคุณเนี่ยวันตาละเนี่ยอาจารย์ไตสันก็บ่ละเตียะนี้บ่ละลูกตุ้ยละตุ้ยละครับใช่มั้ยใช่มั้ยเออรู้ยังอาจารย์ไตสันก็บ่ละเลยนะเออคุณน่ะดีเจ้านี่บ่ครับดีเจ้านี่เนี่ยไตสันก็บ่ละเตียะนี้ลูกกูก็ตุ้ยไล่อยู่ชิญเนี่ยพอดีตุ้ยใส่บ่ละได้ค่ะทีเตียะนี้อ่ะชิได้ เจ้าไตสันก็บ่ละเลยสุดแล้วติเลยมาจันทร์นั่นก็เลยไม่ได้ล่ะเออเจ้าไตสันก็บ่ละเลยเตียะเลยอยู่ติได้เฉยมาแล้วเจ้าไตสันก็บ่ละเลยเตียะเลยสิได้ใช่ป่ะไม่ใช่หรอกดาเลยสิก็เลยคือจริงเจ้าไตสันก็บ่ละเลยเตียะรู้ติได้ก็เพียงโลภะก็หุบไปครับครับเจ้าไตสันก็บ่ละเลยเตียะเลยไม่ใช่ดาติได้ก็เพียงแล้วจะโลภะก็หุบไปครับครับหุบတော့ ဒီတရားလေးပါတရားပါလေငုံလို့မေးတဲ့ခါကျတော့ဟောတာထုံးစံတိုင်းဆိုလို့ရှိရင်တရားဓမ္မလေးဖြစ်ဖြစ်တဲ့တရားလေးမှန်ပါဘူးတပည့်ကြည့်နော်အဲ့တော့ဒီကတွေးလိုက်တဲ့ခါကျဗာတရားလေးတွေ့ပါလေဖြစ်ဖြစ်တဲ့တရားလေးပဲတကတော့ကလေးလေးကထွက်ကြရင်တော့ကျန်တဲ့ကျေရင်ဟောလိုက်ပြန်တဲ့ခါကျလို့ရှိရင်ဒီနေရာမှာကြားလို့သင်ချမ်းတာလေးပေါ့ဟောတယ်ခဲ့ဖွင့်ရတိုင်းတွေ့ อ๋อเจ้าไตรสันก็บ่ละได้เตียะนี่เว้ยกูไม่ใช่หรอกดาแล้วตีတော့โดดาก็ผิดดิไม่ผิดหรอกไม่ผิดหรอกโหเด้อล่ะคนนึงก็แลผิดๆไปอยู่อะกูโดดามาแลผิดๆเด้อแต่ก็นี่จ้ะเราช้ากันเนี่ยมาตาเลยบ่ละได้ตบอเลยก็ไม่ใช่หรอกใช่ครับวันตาวันเนี่ยกินเนี่ยตบอเลยบ่ล่ะครับบ่ละกันเนี่ยตาเลยอ่ะเจ้าไตรสันก็บ่ละได้เตียะนี่เว้ยยะคุไม่ใช่กูโลดาคือ ตบะจักยะยะกุไม่ใช่กูโลด้วยแต่ขาจ่อดีนอกกันนี่พี่โลภะนอกกันนี่พี่กาละอุปาทานกังสาริธรรมรณะสละเด้ครับโลภะนอกกันนี่พี่ตอกกะปริริโหว่าดิโหครับเอ้มอหะนอกกันนี่พี่วิจารณะธรรมะดิโหครับมะลาတော့ดิแบบมาดิแบบก็หมอกแต่เตียะนี่กုံลงนี้ฉုံนี้เพี้ยนบ่ดอกล่ะครับแต่ไอ้นี่อ่ะภาวนาตู้กว่าแหละดาเดชะสิ้นละจิตะมา ถ้าเลื้อยตื้อได้อยู่มาครับมามาตะบะจักครับอาจารย์ได้ฉันแล้วบ่ได้เตียะเลยไม่ใช่อูอาจารย์ได้ฉันแล้วบ่ได้เตียะเลยไม่ใช่กูไม่บ่มีสิอาจารย์ได้ฉันแล้วบ่ได้เลยไม่ใช่มีไม่ใช่อูติไม่มีตะบะจักครับแค่เพียงนั้นล่ะครับแค่เพียงมันน่ะบ่แค่มาอูเด้อพะย่ะจ้ะจ้ะนานๆบ่ล่ะบ่าแล้วกูบ่เห็นนอกก็ตื้อได้ตื้อติบาครับไม่ตื้อล่ะไม่ตื้อเออ တဲ့ကြတဲ့အမှန်တမ်းတရားတဲ့အခုသာနာပေါ်တာပဲမသိပဲနေပါမသိပါကျုပ်ဝန်တာတယ်လို့ပြောရင်ပြောတယ်မှန်ပါကျုပ်ဝန်နေတယ်လို့ပေါ့ပြောတယ်ကျုပ်ပေါ်လုံးမရှိဘူးလို့ပေါ့ပြောတယ်ကျွန်တော်လည်းသိတာမဟုတ်လားအဲ့တော့ဒါပရိသတ်သမုပ္ပါဒတရားတဲ့ဒီအကြောင်းတွေကြောင့်ဖြစ်တဲ့တရားလို့ဆွန်နိုင်ပါရဲ့လားမနိုင်ပါဘူးအဲအကြောင်းတွေကြောင့်ဖြစ်တဲ့တရားရဲ့ခုမရှိဘူးလို့ဟောဒီနော
ဘောဇာနေနေရာမှာဒကာဓမ္မတို့ကောတေဇာဆိုတဲ့ပြင်းကြီးတဲ့ဆီကဘောခြင်းပေါ်မှာဘောခြင်းတာပေါ့အကြောင်းတိုက်ဆိုင်လို့ဘောလာတဲ့တရားမရှိဘူးအကြောင်းတိုက်ဆိုင်လို့ဘောလာတဲ့တရားမရှိဘူးဒါနဲ့တော့နောက်ကတူတာသဘောကျဘာရင်ကဖြင့်ဒကာဓမ္မတို့ပရိစ္ဆေသမုပ္ပါဆက်သေးမဆက်တော့နိဗ္ဗာန်ဆိုတာဘာတော့လို့ဘုရင်နဲ့မောင်နှင်ကမတွေ့ဘူးနိဗ္ဗာန်ဆိုတာဟေးပရိစ္ဆေသမုပ္ပါဖြတ်နိုင်တဲ့မက်လာတာကိုမက်လာရဲ့ချင်းနိဗ္ဗာန်ပေါ်တာပဲနိဗ္ဗာန်ဆိုတာပရိစ္ဆေသမုပ္ပါပြတ်တာနိဗ္ဗာန်မှန်ပါဒါကြောင့်ဧဝမေတ္တကေဝလတ္တဒုက္ခကန္တသနိရောဓဟောတိဆိုတော့
ပရိသတ်ဟောတာကအကုန်မရှိတော့ပါဘူးလို့ပြောဘူးလားအဲ့ဒါပြောတာကဘာခေါ်ကြနိဗ္ဗာန်ပဲမဟုတ်လားအဲခင်ဗျားတို့ရရရနေတာကတော့နိဗ္ဗာန်လုံးမသူပရိသတ်သမုပ္ပါချုပ်တယ်လို့ပဲသိမှန်ပါတယ်အခုဆရာဘုန်းကြီးကဖြစ်ဆိုပြီးသိချာပေါ်ပြီးခါလာမပေါ်ပေါ်ပြောတော့ပါပရိသတ်သမုပ္ပါဒီအလယ်ကပဲပြတ်ပြဘယ်ကပဲပြတ်ပြအစကပြတ်ပြအဆုံးကပြတ်ပြပြတ်တဲ့နေရာပြတ်တဲ့နေရာဖူတွေ့ပြီးနိဗ္ဗာန်ပေါ်တာမှန်ပါရှင်းမလားပြတ်တဲ့နေရာဟူသေးတယ်ဘောကြရတချို့ဒေါသနာနောက်ကမလိုက်တယ်နဲ့နိဗ္ဗာန်ရတယ်မှန်ပါတချို့လောဘနောက်ကပရိစ္ဆေမောဟမလိုက်တယ်နဲ့တချို့မောဟနောက်ကပရိစ္ဆေမောဟပြတ်ချက်သွားတယ်နိဗ္ဗာန်ဒါကြောင့်ဘုရားသခင်ကိုရမကြီးကသာယကစိတ်တန်သာယကစိတ်တန်ဒီပဇာနာတိဆိုတော့ဒီကပဇာနာတိလေးနောက်ကလိုက်ပြီသိတာလေးလိုက်ပြီဆိုတော့လောဘနောက်ကခြိုက်တယ်ဒါကနိဗ္ဗာန်ရတယ်လို့မဆန်းနိုင်ဘူးလားသာတော်ကစိတ်ဓာတ်သာတော်ကစိတ်ဓာတ်ကိုကြာနာရည်သူဟာအကြောင်းတိုက်ဆိုင်လို့ပေါ်ပြီးဖြစ်ပြီးပြက်တယ်လို့ဒါလေးသိနေလို့ရှင်လေသူ့နောက်ကလာတဲ့ဟောကပရိဒေဝကအဝိဇ္ဇာတွေကမောင်နိုင်ပြတ်ပါရတာဒီကပဇာနာရည်လေးအုပ်ထားတာမှန်ပါဘာကြ။အဲဒီနေရာမှာမောဟလေးပေါ်လာတယ်ဘာမှမဆိုင်တဲ့မောဟလေးပေါ်လာတယ်ဆိုလို့ရှင်တန်တရားဘောဘောဥဒိစ္စဘောဘောစိတ်ပြတ်နေတာလေးဘောဘောတန်တရားလေးဘောဘောဘောကျင်တာဘောဒီတန်တရားလေးကအကြောင်းတိုက်ဆိုင်လို့ပေါ်လာတယ်ရခုမရှိဘူးလို့ဆက်လိုက်ဒါလည်းကအဝိဇ္ဇာနောက်ကနေပြီးဒီဒီဖြစ်ပြန်တော့ကနေပြီးကာလမလဲရတာပဲမကြ။ကြာ။သူကလည်းမလဲရတဲ့စဉ်းစားကြည့်ပါဒကာဓမ္မတို့ပရိစ္ဆေသမုပ္ပါဒ်ဒီနေရာနေမပြတ်ဘူး။ကြာ။အဲမောဟနောက်ကနေပြတ်လိုက်။လောဘနောက်ကနေပြတ်လိုက်။သဘောကျ။ကြာ။အဲတော့ဟိုဒေါသနောက်ကနေလည်းပြတ်လိုက်တော့ပြတ်တဲ့အဆုံးမှာဒီဘက်ကနိရောဓလို့ဆို။ဒီဟာမက်က။သဘောကျ။ကြာ။အဲဒီဟာဒုက္ခ။ဒီဟာဒုက္ခအလယ်မှာဝင်တာကမေတ္တာ။အင်းဒီဘက်ကပရိသတ်ကပြတ်သွားတာ။ပြောတာ။ပြီးပြီ။ဘူးလားတဲ့အရမ။ကောင်းကောင်းရှင်းကြပါရဲ့လား။ဟုတ်တာဖြင့်လေတပည့်တော်ဟာဘုရားတခင်ကိုယ်တော်ကြီးကခုနကမှာတာကိုမောင်းနေကနေကုန်းချုပ်ကြည့်တာပေါ့။ချုပ်ကြည့်တယ်မလား။ချုပ်ကြည့်တယ်။ဒီနေရာမှာသုံးယူလာလိုက်မှာကွာ။ဘုရားဟောဦးဖေကမလာဘူးလေလား။ဒီနေရာမှာသုံးယူလာလိုက်မယ်ကွာ။အဲ့ဒီသုံးယူမင်းတွေကလည်းကျင်နာရဘူးမိษွေကြီးတယောက်မိษွေကောင်းတယောက်အကျိုးရှိပါလို့ရှိတဲ့ပုဂ္ဂိုလ်ကရုဏာယမနာရှိတဲ့ပုဂ္ဂိုလ်ကလာလို့ရှိရင်ကွာတယ်ကအဖြစ်ပေါ်တဲ့တရားပြက်သွားတဲ့တရားလို့ပဲတွေးပါမှန်ပါပါသဘောကျအဖြစ်ပေါ်လာပြီပြက်သွားပြီမှန်ပါပါကိုဝင်နေမှာပေါ့ဗျာလောဘလေးပေါ်လာတယ်ဖြစ်ပေါ်လာပြီကိုဝင်နေမှာပေါ့ဗျာလောဘလေးပေါ်လာတယ်ဖြစ်ပေါ်လာပြီပြတ်သွားပါအင်းဒေါသလေးပေါ်လာပြတ်သွားအင်းအိတ်ကဆိုရင်ညီညီတုံးလေးပေါ်လာပြတ်သွားပြတ်သွားအဲ့ရကွာဖြစ်ပြက်တာရှိတယ်ဘုရားလောဘလည်းမဟုတ်ဘူးဒေါသလည်းမဟုတ်ဘူးအိတ်ကလည်းမဟုတ်ဘူးမာနလည်းမဟုတ်ဘူးကုသိုလ်လည်းမဟုတ်ဘူးဖြစ်ပြက်ဖြစ်ပြက်ပြတ်ဖြစ်တရားနဲ့ဖြစ်သွားတယ်ဘာကြတရားနဲ့ဖြစ်သွားတော့ဟောဒီညာနေရှိတဲ့အခါကျတော့လောဘတွေ့လားဒေါသတွေ့လားမောဟတွေ့လားအိတ်တွေ့လားကုသိုလ်တွေ့လားလို့ဆိုတော့ဟုတ်တရားနဲ့တွေ့တယ်သူပြောပါမှန်ပါဒီညာကဘာကလေးတွေ့တယ်ပြောတရားနဲ့တွေ့တယ်တရားနဲ့တွေ့တယ်ပြောတော့ဒါဝိပဿနာပက္ခဉာဏ်လို့ခေါ်လိုက်ဟိမှန်ပါဘုရားတရားပါတယ်ဝိပဿနာပက္ခဉာဏ်ဆိုတော့ငါရှင်းရှင်းပြောပါမှာတဲ့သင်္ခါရပက္ခဉာဏ်ကစလုတာပဲတဲ့အတူတူပဲသဘောကျသင်္ခါရပက္ခဉာဏ်ကစလုပါတဲ့ဒါကဓမ္မကဒါပေသင်္ခါရပက္ခဉာဏ်ပြီးလို့ရှိရင်ဖြင့်ဒီညာသင်္ခါရပက္ခဉာဏ်နောက်တစ်ခါဆက်ရှိရင်ဖြင့်မညာလာရုံရှိပါပါဒီကလာရှိရတယ်မရှိပါဘူးဘုဒ္ဓလူတော်အမျိုးရုံတို့ဆိုတာကတော့မညာဘောဘုရှိပြေးတွေပဲဘုရားဓမ္မတို့နော်မှန်ပါတိုင်းတော်ပြဘုရားဓမ္မတို့ဘုရားကဒီဟာလေးတော့ဟောဒီဘက်ကိုသူနဲ့ပတ်သက်တဲ့လောဘဒေါသမောဟမလာပါစေနဲ့မှန်ပါသဘောကျသူနဲ့ပတ်သက်တဲ့ပရိစ္ဆေသမုပ္ပါဒ်ဖြင့်မချက်ပါစေနဲ့မှန်ပါရှင်းမလားရှင်းပါသူနဲ့ပတ်သက်တဲ့ပရိစ္ဆေသမုပ္ပါဒ်ဖြင့်ရှင်းပါအဲ့ဒါဒါမိတ်ဆွေကြီးပြောမှန်ပါဘုရားပြောတဲ့ဆရာပါရှင်းပါမိတ်ဆွေကြီးကပြောနေတယ်ဆရာဖြင့်ဩတို့ကလည်းမိတ်ဆွေကောင်းတယောက်ကပြောဆိုတယ်ကျိုးရှိပါလို့ရှိတဲ့ပုဂ္ဂိုလ်ပြောတာဖြင့်ဒီကရှိမဆက်စီဘူးဟဲ့ဒီကရှိပါလားမဆက်စီဘူးဟဲ့ဆိုလိုက်လို့ရှိဖြင့်ဥပလည်းတော့ဥခန့်တော့ဒါခင်ဗျားတို့မိတ်ဆွေချင်းတော့ပါအောင်တပည့်တော့မတတ်နိုင်ဘူးပြည့်ဆက်ဆက်သွားတယ်ဆိုလို့ရှိရင်ဘယ်နဲ့ဆိုရပါ့မလဲဘာသာကလည်းပေါ်တယ်ဆိုတော့ညင်းနေကြလို့လေလားဓမ္မတို့အမှန်တရားကြောက်ရမှာမဟုတ်လားအဲဒီတော့ဟိုခင်ဗျားတို့ခင်ဗျားကမ
မိတ်ဆွေဖြစ်နေပေါ့မှာကွာမင်းတို့ဒီကရင်ငါရန်သူဖြစ်နေမပေါ့မှာနဲ့ပူဇော်ရတဲ့ပတ်တာတွေအသာချိတ်ခါစပါမိတ်ဆွေကြီးကပြောတာကိုလိုက်နာရင်းနဲ့ဆိုရင်တော့ပါဘူးဘယ်လိုများမှာပါလဲလိုက်နာခြင်းလို့လိုက်နာတဲ့ဒါတော့ကလေးဆိုရင်ပဲငါဘုရားရှင်ကုရမေကြီးကအကျဉ်းနိုင်ကြီးပြင်တတ်ပါပြီဆိုတဲ့အိပဲသူရှင်းနေအောင်မာသူငရတော့မဟုတ်ဘူးလားဟုတ်ပါဘူးဘယ်သူကတော့ဥပ္ပိပါဏာကပါဠိတော်မှာဟောဒီတော့မင်းတို့ကြားလဲဆင်မလွန်ကျူပါနဲ့မင်းတို့လွန်ကျူလို့ရှင်မင်းတို့ဒီဘက်ဒီနေရာကနေပြီးကြဒီမက်နဲ့တားရင်ဓမ္မတားလို့ရှင်ဖြင့်ဒီကဒီကဓမ္မတွေသိတဲ့အတိုင်းတဲ့ဒီကဥမာလောဘဖြစ်ခဲ့မယ်ဒီညာဝတ္တရလေးဖြစ်ခဲ့မယ်ဆိုတော့တဏှာဆိုရင်ဥပါဒံကံမလာဘူးဟုတ်ဒီမှာအပေဇာတိရာမဏကြောက်ကြီးတဲ့ကြာတယ်ဟုတ်ပါဘူးအဲ့ဒါကြာမှဆိုတော့ဓမ္မတားလေးတော့ဘွားဒီကနေပြီးအော်ဖြစ်ပေါ်လာတဲ့တရားလေးမရှိဘူးဒါလေးလို့လည်းကလာကြောက်ကြရရလားဟောဒီကြောင့်လည်းဖြစ်ပေါ်လာတဲ့တရားလေးသူကမသိရှိနိုင်တယ်ဆိုမသိရှိနိုင်ဟုတ်ပဲကြောက်ကွာတပည့်ကြမသိရှိနိုင်ပါဗျာဟုတ်ပဲကြောက်ကွာဟုတ်လားဒီကရမဏကြောက်ရှင်းအောင်ပေါ့ဒီပြန်ပါရှိသေးတယ်ဟုတ်ပါဘူးအဲ့ဒါကတော့ကိုကြောက်ကြမှာဆိုတော့မိတ်ဆွေတွေကဒီကနေပြီးကရတာလေးကွာအကြောင်းတိုက်ဆိုင်လို့ပေါ်လာတယ်မရှိဘူးလို့ဆိုတာလေကမင်းတို့ဒီဥစ္စာသူ့ဝန်ဝန်လေးပြီးတွေးရပါလားလို့မေးကြည့်စမ်းပါဦးတပည့်ကြဝန်လေးရတာကရမဏဟုတ်ကဲ့တော့ဝန်တာတာပေါ့ဝန်တာတာဖြစ်ဖြစ်ရှိပေါ့ဝန်နေတာပေါ်လာရင်ဝန်နေတာဖြစ်ရှိပေါ့ဒါနဲ့ဒကာရမကဝန္တာဝန်နဲ့ဆိုတာကုသသိပါလေ။မှန်ပါ။သိပါလား။သိပါ။ကျုပ်ဝန္တာလိုက်တာလည်းနောက်ဆုံးကဝန္တာပြီးရင်ဝန္တာတော့ဘယ်မှမပြောပါဘူး။ဝန္တာပြီးမှသာကျုပ်ဝန္တာလိုက်တာပြောတာပါ။ဝန္တာတဲ့ချိန်ကရှင်းကြပါလေ။ဝန္တာလည်းပြောတာကအဲ့ဒါသူကျမ်းစာလို့သိတာပေါ့လေ။ကျုပ်ဝန်နဲ့လေဆိုတော့ဝန်နဲ့တော့ကသူသိတယ်လား။ဝန်နဲ့ပြီးမှသူသိတာ။အဲ့ဒီတော့အဲ့ဒီအသိကိုသာကျမ်းစာလို့သိတဲ့ဥစ္စာကိုဒီဒီလေးကြောင်းလိုက်ရင်မရှိပါလေကွာ။တော်ကြဒီဒီလေးရပါတော့ဒီဝန်ထဲတဲ့စိတ်ကလေးကလည်းကြောင်းတဲ့ရှင်ကိုပေါ်လာလေအဲဝန်ထဲတဲ့စိတ်ကလေးမရှိဘူးလို့သိလိုက်ရင်ပြီးရပါမှန်ပါပြီးဘူးလားပြီးပါပါအမှန်တရားရှင်းမလို့ဘူးလားပြီးပါဒါဖြင့်ဃာရမတို့ဒါဖြင့်ကြောက်ရှိကိုမကွားခြင်းနဲ့ဆိုတာစိတ်တို့ကရပ်ဖို့ကောင်းမှန်ပါဘာဖြစ်လဲရပ်ဖို့ကောင်းတော့ဆိုတော့ကြီးလာတဲ့ကြောက်ကြီးဖြစ်နေလို့မှန်ပါဘာရောက်ပါလဲကြီးလာတဲ့ကြီးလာတဲ့ကြောက်ကြီးဆိုတာအပေါ်လေးကကအပေလေးကကြောက်တယ်မလားတဏှာဥပါဒံကံကပြစ်ချလိုက်လို့ဇတိကြရမှာနာအပေလေးကမှဇာတိပွားပြီးကြာပြီဆိုမှပြန်ဘယ်လိုတက်ပါလဲဘုရားတရားဟောလို့သူနာတဲ့တရားနာပြီးအဲကုသိုလ်ရသေးကြလားမရေကဘုရားတက်ပေးတင်ပေးမှာတော့ပေးမှာရှိလေလားအဲတင်ပေးမှာလို့မရှိတော့နှိဒ္ဓတောဖြင့်နှိဒ္ဓတောဆိုတာဓမ္မလေးသိချာမှာပါမရေမှာကြာတာကလူပြေကလောက်ခဲ့တာညောင်းကြဘာသာကအောင်းကံကြောင့်ကြငရေကြတော့သူစိတ်ထဲမှာဘယ်ကြည့်နေလဲစိတ်တရားကြည့်နေလဲစိတ်တရားထုတ်ခြင်းလဲစိတ်ပေါ်သေးမပေါ်ပါဘူးဒေါမနတိုင်ဖြစ်မှန်ပါဘယ်နဲ့ဖြစ်ဒေါမနတိုင်ကငရေကြမှာဖြစ်တဲ့အကုသို့မှန်ပါအဲ့ဒါကနှစ်ထပ်တို့ပြန်နေရဒီကတရားကံကကုံမဲ့ပြန်ရင်သူနှစ်ထပ်တို့ကဖြစ်ဆက်ရင်ဒီကံကကုံမဲ့ပြန်ရင်ဒါကြောင့်ငရေအတွက်မရှိဘူးကွာဘယ်လိုတော့ရွက်လိုက်မယ်ဆိုတဲ့ငရေတတဟောလို့မရဘူးနှစ်ထပ်တို့ပါတယ်ကဲငဲလိုက်ကြောက်တာငဲပါသဘောပါကြဒီကကြောက်လဲကြီးကြောက်လဲစဉ်းစားပါဘူးကြီးကြောက်ပါအဲ့ဒါကြောင့်ဒီကနေပြီးပေါ်လာတဲ့ဝန်တာရဲ့တရားရဲ့ဆိုတော့အင်းပြည့်ပြင်းလို့ပေါ်လာတဲ့တရားလေးမရှိဘူးမမဝန်နဲ့တရားလေးနဲ့ပြည့်ပြင်းလို့ပေါ်လာတဲ့တရားလေးမရှိပါဘူးပေါ်လာရမရှိဘူးပေါ်လာရမရှိဘူးဆိုတာလေဒီကနောက်ကမက်ကလေးနဲ့ဥပက္ခဏညာလေးနဲ့ခင်ဗျားတို့လို့လို့ချင်းဒီဘက်ကြောက်သွားရရလားအဲ့ဒါအယူအဆကြီးကြောက်ဖြစ်မဲ့ကြောက်ကြာပါဘူးဒါလေးနဲ့တားရတာကိုခင်ဗျားတို့စိတ်တို့ကမိတ်ဆွေကြီးကဒီလိုတားတာဆိုတာလေကိုယ်ရောဒီဥစ္စာတာနေကိုယ်ကိုယ်ရောနဲ့ပြည်တာမဟုတ်ဘူးဥပက္ခဏလိုတားပေးတဲ့ဥစ္စာဒီလိုတားလိုက်ပါဆိုတာလေကိုယ်ကမတားရဘူးဆိုလို့ရှိရင်ပြန်ဒီလိုမှပဲရှားတွေ့တယ်ပြေတယ်ကဲသဘောပါကြကဲတော့တာကလားဒါကြောင့်ဝန်းထဲမှာဝန်းတာရပေါ်လာတယ်ဘာလို့ပါဘူးငါဝန်းထဲကပေါ်လာဝန်းကဝန်းထဲကင်းတဲ့စိတ်ပေါ်ဘူးကဲအိတ်ကပေါ်လာပြီအဲဒီပြန်ကမြစ်တော်ဝင်တဲ့စိတ်ကလေးပေါ်လာတာတော့အဲရှိရမှာပဲကြွားတာလောကီတရားဟူသည်အကုန်ပြည့်ပြည့်ရှိလိုက်ရင်ရှင်းတယ်ဒကာဓမ္မတို့
ဒါတွေဒီဒရဏမရှိဘူးလားဖြစ်ပါဘူးဒရဏဖြစ်တော့ဒီမတ်ကဘာလဲဉာဏ်ရောဆိုတော့ဖြစ်ဖြစ်ကြည့်မယ်မှန်ပါတယ်ဒါပြအမြင်မှကားနေတဲ့အတွက်သူဒီဝိပဿနာကိုမှန်ပါဘူးဝိပဿနာကိုဉာဏ်မှန်ပါရှင်းမလားဘာဉာဏ်နဲ့ဝိပဿနာကိုဉာဏ်ဆိုတော့ဆရာဒကာဓမ္မတို့အမှန်အရေးကြီးတဲ့ဉာဏ်မှာသူ့ထဲမှာမဲ့ဉာဏ်မဲ့ကြံတော့တယ်ဒါကဉာဏ်ရလို့လို့ရှင်ဟုတ်ကဲ့အခုအားလုံးလက်ဖြင့်မဲ့ရမယ်တော်ကြရှင်းမလားရှင်းပါနေကြရင်နော်ဘယ်နေနေတော့ပါဦး